chiuzoa piatkin chiuzoku chimo mare. Janu atetama paya lu apare. Paya shikelu shin. Kang kang nyen chin shimaba. Janaruka lokama nire kama a somni song dajaba. ສາວາດໍຢີຊູຄຣິດໍພະຍາຜູ້ຈັນລູສ່ອງຖ້າຈິນອາພຽງແຕ່ຊິນໍພະຍາຜູ້ກູ້ກွက်ຈິນອາພຽງທີ່ອ່ສ່ອງທີ່ກ້ອງກໍອ່ສ່ອງຜິດໄປແລ້ວດັ່ງຈັ່ງດີກະນີ້ຄຸນອາປີຈິນແດ່ອຈ້າວຢາກ້ອງສິ່ງລີ້ກໍຂັນຂັ້ງແມ່ນແມ່ນຈິນຊິບາຂັນຂັ້ງແມ່ນແມ່ນຈິນຊິບາຈັ່ງສາຕະໄປຜັບ อิเพวาระสาคันธ์ที่6อคันธ์ที่7มาจวินทีโตสกาหูมูกาญีโกโรทะคินพยาอาภิญตะโกรอ่ชิ่งอาภิญละกองไข่คั่นชิ่งชิจะลอจวินโตสกาหูมูกาญีโกโรทะคินพยาอาภิญละกองตะโกอ่ชิ่งเนาะอาภิญละกอง ไข่ข้างชิงชิจะหลอลูกอีเพวาระสาคันธ์ที่6อคันธ์เนี่ยจะเสร็จมาพอปัดท้าบาระแต่เจ้าเจนเราไข่ข้างเมียนเมียนชิงสิบุกาอายุสิได้มาตะแกขุนอาหลูอัปบาระเลวเวตมะรีสวยตูเล่มมาฉิท้าบาระตูอะซองตะบ้อမျိုးบ่เนาะไข่ข้างเมียนเมียนขุนอาปิสิบุ ဒါပေမဲ့ဒီကနေ့ကျမ်းစာကတော့ကျွန်တော်တို့ကိုဖော်ပြတဲ့အရာကတော့ကျွင်းသောစကားဟူမူကညီကိုဖရာသခင်အားဖြင့်တကူအရှိန်အားဖြင့်ခိုင်ခန့်ခြင်းရှိကြလောဖရာသခင်ရဲ့တကူအရှိန်အားဖြင့်တည်းကျွန်တော်ခိုင်ခန့်မြင်မြန်မှာဖြစ်ပါတယ်ကျွန်တော်အကြောင်းအရာတစ်ခုပြောပြချင်ပါတယ်ချန်ချင်းကလည်းနေထိုင်ကြတဲ့အဖိုးတူနဲ့လူငယ်တူ အကြောင်းကိုဖော်ပြချင်ပါတယ်။ချန်ကြီးကလည်းနေထိုင်တဲ့အဖိုးအိုနဲ့လူငယ်ဟာသူတို့ရဲ့ခြံကိုစီမှာအပင်တပင်စီရှိကြပါတယ်။သူတို့ကစိုက်ပျိုးအပင်တွေစိုက်ပျိုးတဲ့သူများဖြစ်ကြပါတယ်။လူငယ်ဟာသူ့ရဲ့တစ်ပင်များကိုရေမြများလောင်းတဲ့ဓာတ်မြေဩဇာတွေမြများကျွေးပြီးဂယုစိုက်တယ်ပြုစုကြတယ်ပြုစုကြ ဒါပေမဲ့အဖိုးအိုကတော့သူ့ရဲ့တစ်ပင်တွေကိုရေအနေငယ်ညီဩဇာတစ်တင့်လောက်မြတ်တာကျွေးပြီးတော့လူငယ်တစ်ပင်တွေဟာတော့အရွက်တွေဝေစားဝေဝေဆာဆာနဲ့စိမ့်လန်းဆိုပြီးကြီးထွားလာတယ်လက်ပတ်နေပါတယ်အဖိုးအိုရဲ့တစ်ပင်ကတော့အကိုင်းအခက်အရွက်တွေကတော့တစ်တင့်မြတ်ရောက်တစ်တင့်မြတ်တော့ပဲရှိပါ ဒါကြောင့်လဲဆိုတော့သူကជីထွားမှုနဲ့အားနေတယ်သူကတိတ်ပြီးဩဇာជីလောင်းလာတယ်တိတ်မလုတ်ပြီးပါဘူးအရွယ်အခက်တွေတစ်တင်းယုံသာရှိပါတယ်ညတညမှာလေပြင်းတိုက်ခတ်လာတဲ့အခါမှာမိုးသီးထန်လာတဲ့အခါမှာမိုးရွာသွန်းတဲ့အခါမှာမိုးကမရမနာရွာသွန်းတယ်လေပြင်းလဲတိုက်ခတ်တဲ့အခါမှာ မနေ့မိုးလေးနဲ့အခါမှာအဖိုးအိုရောလူငယ်ရောသူတို့ရဲ့ခြံကိုကိုးစီးဆင်းလာကြတဲ့အခါမှာအဖိုးအိုရဲ့တစ်ပင်ဟာအရွက်တွေကြွေကြကုန်တာကလွဲလို့အခြားဘာထိခိုက်မှုမှမဖြစ်ဘူးရှင်းတန်နေပြီမဲ့လူငယ်လေးရဲ့တစ်ပင်ကတော့အမြင့်ကနေကျွတ်ထွက်ပြီးမြေပေါ်မှာပြိုလဲနေတာကိုတွေ့ရတယ်အဲ့ဒီအခါမှာလူငယ်အဖိုးအို လူငယ်ကအဖိုးအိုကိုကျွန်တော့်ရဲ့အပင်တွေကိုရေမြမြလောင်းတဲ့မြေဩဇာတွေတွေ့တဲ့အများကြီးတွေ့ပြီးဂယုစိုက်တာတောင်မှပြိုလဲတယ်အဖိုးရဲ့အပင်ဟာကျွန်တော့်အပင်လောက်ရေနဲ့မြေဩဇာအလုံးအလောက်မရရှိပဲဘာကြောင့်မပြိုလဲတာလဲလို့မိကုန်ထုတ်ပါတယ်အဖိုးရဲ့အပင်ဟာကျွန်တော့်အပင်လောက် ရှင်နဲ့မြေဩတာအလုံးလောက်မရရှိပဲတဲ့ဘာကြောင့်မပြိုလဲတာလဲအဖိုးအိုကသူ့ဘာပြန်ပြောလဲ
လူငယ်မင်းရဲ့အပင်ဟာလိုအပ်တဲ့ရေနဲ့မြေဩဇာကိုလုံလောက်စွာရနေပြီ။သူကိုယ်တိုင်ရှာဖွေစားတောက်ဆရာမလို့တဲ့အတွက်ကြောင့်အမြင့်ကအပေါ်ရမှာပဲပြင်းနေတာပြင်းနေတဲ့အတွက်ကြောင့်လီမိုးတံမခတ်နိုင်ဘူးလီမိုးတံရဲ့တိုက်ခတ်မှုကိုတော့မခံနိုင်ပဲပြိုလဲသွားရတာဖြစ်ပါတယ်ငါ့ရဲ့အပင်ကတော့ရေနဲ့မြေဩဇာကိုတစ်တင်ယုံလောက်ဒါကျွေးတာကြောင့်သူ့ရဲ့အမြင့်တွေဟာမြေဩဇာထဲထိုးပေါက်ဝင်ရောက်ပြီးရေကြီးတဲ့ထိုးပေါက်ဝင်ရောက်ပြီးရှာဖွေစားတော့ပြီးအမြင့်စွဲနေတာကြောင့်လေဒီမိုးရဲ့တံကိုကြက်ကြက်ခံနိုင်မပြူလဲနိုင်တာပဲဖြစ်ပါလေ။ကျွန်တော်တို့အထူးထူးပြပြကျွန်တော်တို့ဤဝါဒတစ်တေလိုက်တယ်မဖောက်ပြန်ကြပါနဲ့အစာများများအပြင်ခိုင်ခန့်မြဲမြံခြင်းမရှိပဲကြီးစုတို့အပြင်ခိုင်ခန့်မြဲမြံလေအကျိုးရှိ၏အစာများကိုအမှုထားသောသူတို့သည်အကျိုးကိုရကြပြီးမဟုတ်လို့ဟေဗြဲ 7:9 မှာနော်အထူးထူးပြပြသောအယူဝါဒတစ်ကိုလိုက်ပြီးမဖောက်ပြန်ကြနေအစာများအပြင်ခိုင်စိတ်ခိုင်ခန့်မြဲမြံခြင်းမရှိပဲကြည်စုတို့အပြင်ခိုင်ခန့်မြဲမြံရင်အကျိုးရှိ၏အစာများကိုအမှုထားသောသူတို့သည်အကျိုးကိုရကြပြီးမဟုတ်ယုံကြည်သူများအသက်တာဒီနေ့တဲ့ပင်ထိုတဲ့ပင်냐ကဲ့သို့ပင်မိမိတို့ကိုစိုက်ပျိုးသောလူတွေရဲ့နှီးမှန်လမ်းမှန်စိုက်ပျိုးခြင်းနှီးလမ်းနှီးမှန်လမ်းမမှန်ပဲစိုက်ပျိုးခြင်းအပေါ်မူတည်ပါတယ်ခိုင်ခန့်မြဲမြံခြင်းရှိသောအတ္တတာပြိုလဲဖို့ရန်လွယ်ကူတဲ့အတ္တတာတွေဟာဖြစ်တတ်ကြပါတယ်လူတွေကတင်တန်းတွေရှောက်တက်တယ်ဆရာပေါင်းများစွာရဲ့ဆရာပေါင်းများစွာရဲ့ဩဝါဒကိုခံယူကြပါတယ်ကောင်းကြီးမင်္ဂလာဆိုတဲ့ဩဝါဒမြေဩဇာများစွာစားတော့နေရပြီးကိုယ်တိုင်ကနှုတ်ကပတော်ကိုကြိုးစားဖတ်ရှုခြင်းဆင်ခြင်းခြင်းသိကျွမ်းနားလည်ခြင်းနှလုံးသွင်းခြင်းမရှိတာကြောင့်အခက်အခဲပြဿနာဆင်းရဲဒုက္ခနဲ့စုံစမ်းခြင်းကိုတွေ့တဲ့အခါမှာခန္ဓာရင်ရှိခန္ဓာရင်မရှိပဲပြိုလဲတတ်ကြပါလေဆရာကြီးရဲ့ဩဝါဒကိုတော်ယုံသင့်ယုံမြတာနားထောင်နာယူသင်ယူကြပြီးမိမိတို့ကိုယ်တိုင်နှုတ်ကပတော်ကိုဖတ်ရှုဆင်ခြင်းသိကျွမ်းနားလည်ပြီးနှလုံးသွင်းခံယူလိုက်လျှောက်အသက်ရှင်ကြသောယုံကြည်သူများအသက်တာဟာအခက်ခဲပြဿနာဆင်းရဲဒုက္ခစုံစမ်းခြင်းနဲ့တွေ့ကြုံလာတဲ့အခါမှာခန့်ခန့်မြဲမြံကြံ့ကြံ့ခံနိုင်ပါတယ်ထို့ကြောင့်သင်တို့သည်သခင်ယေရှုခရစ်တော်ကိုခံယူပြီးဖြစ်၍ထိုသခင်၌စိုက်ပျိုးခြင်းတိဆောက်ခြင်းရှိလျက်ဤဥပဒေတတ်ကိုခံယူပြီးသည့်အတိုင်းယုံကြည်ခြင်း၌မြဲမြံစွဲလန်းလျက်ကြီးစုတော်ကိုချင်မွန်းခြင်းနှင့်တကားယုံကြည်ခြင်းတိုးပွားပြည့်စုံလေထိုးသခင်၌ကျင့်လေကြလောလို့ပေါ်တော်တဲ့အခန်းကြီး1အခန်းငယ်6ပါထို့ကြောင့်တင်တို့သည်သခင်ယေရှုခရစ်တော်ကိုခံယူပြီးဖြစ်၍ထိုးသခင်၌စိုက်ပျိုးခြင်းတိဆောက်ခြင်းရှိလျက်ဤဥပဒေတကိုခံယူပြီးသည့်အတိုင်းယုံကြည်ခြင်းမြဲမြံစွဲလန်းလျက်ကြီးစုတော်ကိုချင်မွန်းခြင်းနဲ့တကားယုံကြည်ခြင်းတို့ဘွားပြစ်ဆုံးလေထိုးသခင်၌ကျင်လေကြလောဒါဆိုရင်ကျွန်တော်မြင့်စွဲမှာဖြစ်ပါတယ်မိမိတို့ရဲ့အသက်တာကိုအပေါ်ရန်အားဖြင့်ဝေဝေဆဆစိတ်လန်းကြီးစိတ်လန်းစွာကြီးထွားပြီးကောင်းချီးမင်္ဂလာနဲ့ပဲရှိမှုကျင့်နှံ့နေကြပြီးကိုယ်တိုင်ကဖျားနဲ့ကြိုးစားဆက်ကမှုမရှိနှုတ်ကပတ်တော်ကိုကြိုးစားဖတ်ရှုခြင်းနှလုံးသွင်းခြင်းမရှိဘူးဆိုရင်အခက်ခဲပြဿနာဆင်းရဲဒုက္ခစုံစမ်းခြင်းအောက်ပါပြိုလဲသွားပါလိမ့်မယ်မိမိကိုယ်တိုင်ကဖျားနဲ့ရင်းနှီးကြွားဝင့်စွာဆက်ကပ်ပြီးနှုတ်ကပတော်ကိုဖတ်ရှုဆင်ခြင်းနှလုံးသွင်းပြီးလိုက်လျှောက်မှသာ
看看年年轻许多得达，渐渐看压力，那的有来钱么是奥米诺得达，去年嘛去办的。大家好，秘密作业得达古，西亚的奥瓦拉尼奥萨，刚吉明拉第二瑞内保养集团老板得达么皮西维，他今年休克多呢，那个巴多古看看年年做阿比。你说的奥秘都得到新加坡人录阿爸的，这个阿爸信是的，努古巴多阿爸信是的，阿雅加罗皮亚的肯努古巴多的，是吧的？格巴乌江看你对面嘛，维尼罗的西部嘛，露下的维尼皮亚的肯耶，努古巴多天嘛，维尼罗露下的，这个叫罗看看绵绵。奥米罗度娘七十五，培养的很，六个巴掌培养的很呢，没得呀，丢嘞。但新罗维呢，也南边东边，看有钱，西马达林，就那路，最近买啊，开开，别的那牛牛，新耶路卡牛牛股，培养六个巴掌，也修很多耶，东边钱阿片达林，就那路奥米嘛，七八嘞，是那股，苦阿片人，要是嘞。但先让我们都听刚才的话，阿们。